江亚青十三年的短江。OK， 今后别的讲了，看你十里安个地干的今后啊，记得呢。土那嘛，阿吉林，土等个的吉隆当国嘛，夏尼，土的那嘛呢，克梅多的那嘛，那湖南埃克亚边多，特定里当里场嘞，土呢有四家伊。สมุทรยาจีตังจีชัวร์โรมูจูตังเกโรกองเกตตาโกงาจายชูโรงาจาโรตานีสองธรรมามยาสองปีโรตังเกโรพีปเลนโรสินัยละกองตัตวาลีปาเนเตจีตูโรสินัยละกองชูตูโรดีอติโดติเชงกูสุจายมีจีมะจีโนโรตูตะติงลีตองลีทองมาตบะอเบตูเนะชูติเชงกูเป็นเลยยาไหนดูดูดีกัญญาพิจเวมีทงอมูเนมังงิญูดอสุพิจใจดูแต่เงี้ยตัวละเรียนยากยากดูน่าดอในลายดอสุพิจใจรูดอเชะกะจุยโนจุยพิอาตะเกเนดูแต่เงี้ยผู้อู้ตีดอตีพิจใจอภิเนเกมลุจะดีพิจเวตัวโน่ในมู่ตามสีเสียไอ้ลุยอะมาบอกลุยอะดิบก็เต็งลีตังลีทองอย่างเช่นสาเทมาเลยเอลูมิชิบาหูจุ้ยดีโลเลมาพอเปียบูมาจุ้ยตีบูสุดาเลมาพอเปียบูสุดาจุนว่าตัดเยอะลงมั้ยเนี่ยไอ้ดูแลไอ้เต็งลีตังมาเลยพามีดูดูสวาก็ไม่ได้เลยก็ดีใจจังเลยที่เจ้าดูที่ไม่ได้เป็นไม่ได้ใช่ไหมน้องเขาชิ้นชิ้นเลยไอ้ที่เดียวเราเรียนเขาเรียนมาบ่ายเรามาหูอยู่ดูตาบ้านสักอันยาเนี่ยเอ็นอะไรปานไหนเนี่ยแค่ไหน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 แค่ข้างเงติมาทูอาคางาจีเลทูน้ำมังาจีเลตูตั้งเงี้ยดิซิองตองพอมาจันอีซิองตองพอว่าสักคนละเสรีซิองตองน่าบิดอตูยนามะเนี่ยขเมรอยนามะนับคนในเอขยาเตนเราตั้งลีตองลีทองเลยตูเนี่ยตูสิสุดละซิองตองพอมาตูตั้งเงี้ยสิเลตูตั้งเงี้ยก็ตูเลยเยซูคริสต์ตูเนี่ยตูสิดาตะเต็งลีตองลีทองไอ้ดิตะเต็งลีตองลีทองนี่อ่ะตรุเอนะกูไหนพญาตะเคียนเนี่ยเอาตูตะเงินเนี่ยพญาตะเคียนนามดอกูเอขยาเต็มท้าเลยสุดละซีอุงตองสุดากะจันสาเนมาจุโนเลลาเรขาเจรอไซออนบ่ไซออนอังกฤษดูไซออนบ่ไซออนสุดาเจ้าสาวยาส่วนเยรูซาเล็มบ่เยรูซาเล็มอยู่ไซออนโลกว่าอู้เจริมิเทมาพาโลเซียนโอ้ยิวงตมีโดเยรูซาเล็มตมีโดโอ้ยยิวงเลยยิวงต้องต้องเชียมห้องตัวที่ดูตัวจ่าจวนก็อายันลุงก็เอ้ยเยรูซาเล็มมีตีทองท่าเนี่ยทองกุ้งลีบูซาบูไซดีอะไปไอ้ที่จับผู้ชายลูกนิ้วดีก็ไปดาวุดาวิก็ตัวเต็งได้ขาดเจาะดาวิมิวดอสุดยอดตัวเปียงไหลเปียงไหลพี่เด่นเอาไปมาตองนามย่าดอกไซออนสุดเลยนามเนี่ยตัวนั้นท่าเลยนับไปดอกนับไปมิวจีเจตีทองมาได้ขาดเจาะดีมิวบุซีโร่สลิมสลิมสุดละเงินเตชันบ่เงินเตชันมิวดอกนับไปจากมาซีโร่สลิมมิวสุดยอดนามเนี่ยตัวนั้นท่าเพราะว่าซีโอตะเกียร์ตามาเจาะซีโร่สลิมมิวดีเด็ดเนี่ยตองกุ้งเยนามะกูไซออนขอรับนับไปจากไซออนสุดเลยสกุลงฮะยิโรสเลมิวตูมิวตาดีกูเลยไซออนมิวตูมิวตาขอเลยยิโรสเลมมิวตูมิวตาลูเลยขอเลยยิโรสเลมตะรุตะมีดูเอลูเลยขอเลยมิวไม่ขอเลยสุดอ่อเอร่าก็อิติละไอปีมาเอเยนลงอ่ะยิโรสเลมซาเลซาจวนเยเจียนโน now ตมาจันสาเทมาจุโนเลลาเดคาเจรไซออนสุดากะคุณารอเฮเซยะโอ50นิดอังเงติกะ50มาจุโนตุยะ
ဒီတော့ငါနမတိဇေယုံတောင်ပေါ်မှာသူတို့သူတငယ်နဲ့ဇာနေတယ်နောက်ပြီးတော့သူတို့ရဲ့နှခုမှာဘုရားတခင်ကြီး
ပလင်တော်နိုင်ရှိလကောင်ပလင်တော်ရှိနိုင်လကောင်တတဝါလေးပါနဲ့အတက်ကြီးသူရှိနိုင်လကောင်သူတို့ဒီအတိတော်တစ်ချင်းစုကြိုက်ရည်တယ်သူတို့ဘာစုကြလဲအတိတော်တစ်ချင်းတယ်အဲ့ဒီတစ်ချင်းကအဲ့ဒီဒီတိုင်းလေးတော့တတိယလေးတော်လေးတော်စမပါကြံတဲ့လူကတူးမတဲလို့မရဘူးဆိုတော့သူတို့တီးတန့်တစ်ချင်းတစ်ခုဖြစ်သွားတယ်သဘောဖြစ်တယ် ဆရာနောက်ပြီးတော့ဆက်ပြီးတော့ကြည့်လို့ရှိရင်တင်ကျွေးမရဘူးထူထူတို့ဒီကံညာပြူဖြစ်ရဲ့အမိထုံအမှုနဲ့မငိမျိုးတော့သူဖြစ်ကြရဲ့အဲ့ဒီတင်လေးတောင်းလေးထောင်လေးကကံညာပြူဖြစ်ပြီးတော့အမိထုံနဲ့ပတ်သက်ပြီးတော့မငိမျိုးတော့သူများဖြစ်ကြရဲ့နောက်ဆက်ပါလို့ရှိရင်တူးတငယ်တွားလေရအရတော့ နောက်တော့နိုင်လိုက်တော့သူဖြစ်ပြီးတူးတငယ်ဆိုတာဘာတူလဲယေရှုခရစ်တော်ခရစ်တော်ဤနောက်လိုက်တယ်ပေါ့နောက်ပြီးတော့လူတို့အထဲကဂျွေးနှုတ်ရွယ်ဖျားသခင်နဲ့တူးတငယ်အဘူးအဦးတီးတော့ဤဖြစ်ကြ၏ အဲ့လိုပဲဆိုတော့တသိန်းလေးတောင်းလေးထောင်နဲ့ပတ်သက်ပြီးတော့ဗျာဒိတ်ချမ်းခုနှစ်မှာကြတော့သူတို့ယူဒအမျိုးနွယ်အာနီကောင်းလို့တယ်ဆိုပြီးတော့တသိန်းလေးတောင်းလေးထောင်အကြီးကြွကြတယ်ဗျာဒိတ်ချမ်းဆက်လေးမှာကြတော့သူတို့နဲ့ပတ်သက်ပြီးတော့တန်ဂီတထူးချမ်းမှုခရစ်တစ်ဟောမတ်သားဆရာအချက်ကြီးကတော့ခုနှစ်ခုရတယ်မတော်လို့ရှိရင်အိစိတ်တင်ကောက်မယ်ဆိုရင်ခုနှစ်ခုတက်ပုံပုံပါပေါ့ ပရမကဇိုင်ယွန်တောင်ပေါ်မှာနေတယ်ဇိုင်ယွန်တောင်ဒီယေရုရှလမ်မြို့ပေါင်းကယေရုရှလမ်မြို့ဖြစ်ပြီးနောက်ပြီးတော့ဖျားသခင်နဲ့သူတငယ်နာမတော်ကိုသူတို့နှစ်ဖိုးနိုင်အဖေရတင်ထားတယ်ဆိုတော့ဖျားသခင်နဲ့ဆက်ဆိုင်တော့သူဖြစ်တယ်ဆိုတာသိချတာပေါ့နောက်ပြီးတော့တချင်းတိကိုဆိုတယ်တချင်းတိကပါတချင်းလဲဆိုတာမခေါ်ပြထားတဲ့အခါကျကျွန်တော်လည်းဟောရှင်းရှင်းဖို့တော်တော်လေးခက်တယ်ပေါ့ဒါမဲ့
စဉ်းစားမယ်အဲ့ဒီအချက်ကိုစဉ်းစားတဲ့အခါကျတော့ဟိုကျွန်တော်တွေးသားမိထုံပြုတ်မှုယူမလားဒါမှမဟုတ်လို့ရှင်ဘာကိုယူမလဲဆိုတာစဉ်းစားရပါဘူးဆိုတော့အဲ့ဒီဟာကဆိုရင်အဲ့ဒီကအင်ထောင်မပြုတ်တဲ့ဟိုအပြူလူပြူပဲဖြစ်တဲ့သဘောဖြစ်တာဟုတ်ဒီစကလုံးမှာတိုက်ယူတယ်ဒါမှမဟုတ်ဒီအတိုင်းယူမယ်ဆိုရင်အော်စကလုံးကိုစကလုံးအတိုင်းယူတဲ့သဘောဖြစ်တော့မားချင်မားမယ်မားချင်မားမယ်ဒါမှမဟုတ်အဲ့ဒီနေရာမှာကျွန်တော်အတီချာဆုံးယူရမှာကဘာလဲဆိုတော့ဗျာဒိတ်ချာနဲ့စကလုံးကိုဗျာဒိတ်ချာနဲ့ပဲဟောသူ context နဲ့ပဲကြည့်ရမယ်ဆိုတော့အဲ့လိုဖြစ်တဲ့အခါကျဗျာဒိတ်ချာကိုလေ့လာတဲ့အခါကျရင်ဗျာဒိတ်ချာအခန်းကြီးဟောတင်းနေတုံးလေးရနေစပြီးတော့ကြည့်လို့ရှင်အခန်းကြီး7နေမှာဘာကြောင့်ပြောထားတယ်ဆိုတော့ဘာဇင်ခေါ်တဲ့အပြူကညာအမျိုးသမီးတအုပ်အချောင်းပေါ်ပြထားတယ်။အဲ့ဒီအပြူကညာအမျိုးသမီးကမိဟိုဝတ်ပြီးတော့ jazz ဆက်နလုံးတရခုဆောင်းပြီးတော့ညီတယ်တဲ့။အဲ့ဒီအမျိုးသမီးကိုဘာတိုက်လဲဆိုတော့နဂါ။ကောင်းခုနှလုံးရှိတဲ့နဂါကတိုက်တယ်။နဂါဆိုတာကစာတမနာဖြစ်တယ်။စာတမနာကတိုက်တဲ့အမျိုးသမီးကဘုရားသခင်ဖွဲ့စည်းဖြစ်တယ်ဘုရားသခင်ရဲ့အတင်းတော်ဖြစ်တယ်ဆိုတော့သူနေသူဆက်တုံးမှာ
ဆက်တုံးလေးလာလို့ရှင်ဟောတားရဲနကောင်တွေ့ရမယ်နောက်ပြီးတော့ဆက်လေးမှာကြည့်လို့ရှင်ပတင်းလေးတောင်းလေးထောင်အကြောင်းတွေ့ရဆက်ငါးမှာကြည့်လို့ရှင်ဟောကောင်းကင်ဘိတ်မှန်တော့အဲမှာညီခုနဲ့ပြည့်တဲ့ကြောင်ဘိတ်မှန်တော့ညီခုနဲ့ပြည့်တဲ့ကြောင်ဆက်ချောက်မှာဆက်ငါးနဲ့ဆက်ချောက်မှာဟောဒီရာကြီးခုနပါအကြောင်းတွေ့ဆက်ခုနစ်ဆက်စီမှာကြည့်လို့ရှိရင်ဘာတွေ့ရလဲဆိုတော့ပိဒစာအမျိုးသမီးတယောက်တွေ့ရဆိုတော့ဒီနေရာမှာကျွန်တော်စဉ်းစားပြီးတော့ထက်တွက်ဆရာကယာရစ်ဂျန်ဆက်နစ်မှာဖြူစင်တော့အမျိုးသမီးတယောက်ကံရပြုတအူခေါ်ပြတယ်လို့ဗျာရစ်ကျန်းဆက်ခေါ်ဆက်စစ်မှာဖြူစင်တော့အမျိုးသမီးမဟုတ်ပဲနဲ့ညဉ့်ညံတော့အမျိုးသမီးဟောပြည့်စစာမှာဖော်ပြထားဆိုတော့အဲ့ဒီဖော်ပြထားတဲ့အရာကိုကျွန်တော်အခြေခံပြီးတော့ယူတဲ့အခါကျတော့သွေးသားနဲ့ပတ်သက်ပြီးတော့အင်ထော်မပြုတ်တဲ့လူဖြစ်မယ်ဆိုတဲ့အယူအဆတဲ့ဒီနှစ်ခုရဲ့ context မှာဒီနှစ်ခုကိုအခြေခံပြီးတော့ယူရအောင်ဒီနှစ်ခုကိုအခြေခံပြီးတော့အတိအပြကောက်ရအောင်ဆိုတော့အတိအပြက version ဆိုတဲ့စကားလုံးမှာဖြူစင်တော့ကညာဖြူဆိုတဲ့အခါမှာဘာသာရေးမှာမဖောက်ပြန်တဲ့အဲမဖောက်ပြန်တဲ့အရာဒီမှာဖောက်ပြန်တဲ့ဒီတစာမဆိုတာကဖောက်ပြန်တဲ့အယူဆဒါကြောင့်မလို့ကျန်းစာထဲမှာဟိုမနေ့ကကျွန်တော်ပြောတဲ့အထဲမှာပါတယ်လားမသိဘူး။ဟိုဇီဇတိလခန်းကြီးဆက်ချောင်းအငယ်တစ်ကနေ26နဲ့36မှာကျော်တော်ကောင်ဟောစီအခန်းကြီးတစ်အငယ်နှစ်တော်တော်ကောင်ဖတ်လို့ရှိရင်ဟိုဇီဇတိလမှာဒီလိုပြောထားတယ်ဣတိလလူမျိုးတွေကိုဘုရားတကယ်ကပြောတဲ့အခါကျတော့ဣတိလလူမျိုးတွေကမွေးကင်းစကလေးနဲ့တူတယ်သူများပြစ်ထားတယ်တဲ့နောက်ပြီးတော့အဲ့ဒါကိုငါတွေ့ပြီးတော့ကောက်ယူတယ်စီးကြောတယ်အဝတ်အစားပြီးတယ်နောက်ပြီးတော့အစအစာကျွေးတယ်ဟော easy ဟောဇီဇီလခန်းကြီးဆက်ချောက်နောက်ပြီးတော့အဲ့ဒါကိုကျွေးမွေးတဲ့အခါကျတော့တဖြည်းဖြည်းနဲ့သူအရွယ်ရောက်လာတယ်အရွယ်ရောက်လာတဲ့အခါကျတော့မတတ်မဲ့ဘွယ်အရွယ်ဖြစ်လာတယ်အတိတ်ကအမျိုးသမီးနဲ့လိုက်ရှင်လာပေါ့အဲ့ဒီအချိန်မှာကျွန်တော်ကသူ့ကိုကုမရအဖြစ်တင်ပိုက်တယ်တင်ပိုက်တဲ့အခါကျတော့ဟောသူကငါ့အပေါ်မှာတစ္ဆာမရှိတဲ့နဲ့ဘာလို့လဲဆိုတော့မတရားမြေထုံပြုတ်တယ်တဲ့ပြတူနဲ့လေ easy ဖျားစီးရဖျားနေနဲ့မြေထုံပြုတ်တယ်အဲ့ဒါဣတိလကိုခင်ဗျဣတိလကြီးကသူတို့ကိုကဲတင်တဲ့ easy type ရနေခေါ်ထုတ်တဲ့ထာဝရဘုရားကိုလင်းကြောက်ကြအနေနဲ့အားမကူးပဲနဲ့easy ကိုအားကိုလိုက် easy ဖျားကိုအားကိုလိုက်နောက်ပြီးတော့ serious ဖျားကိုကိုယ်ွယ်လိုက်ဆက်တဲ့အဲ့လိုအယူဆဖောက်ပြန်တာကိုသူကမတရားမြေထုံပြုတ်တယ်လို့တုံ့ပြန်တာကိုဆိုတော့ဒါကြောင့်မလို့ဒီနေရာမှာမတရားမြေထုံမပြုတ်ဘဲနဲ့ပြုတ်ကံညာဖြစ်တယ်ဆိုတာကဒီတတင်းလေးတောင်းလေးထောင်ရဆက်ထမအမြောက်ကစေအတော်တွင်းမှာအသက်ရှင်နေတဲ့ခရာနေဖြစ်တယ်အယူဆမာယွန်းတဲ့အယူဆဒီနဲ့เกินกว่าพี่တော့อายุมาร์ยอนเนี่ยอายุสาดิကိုမလက်ခံတဲ့มาร์ยอนเนี่ยอายุสาดิเนี่ยသူတို့ရဲ့ယုံကြည်ချက်ကိုမညစ်ညုံးစီတဲ့ဖယားတခင်သားသမီးများဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဟုတ်ပြီနော်နောက်ပြီးတော့သူတို့ဒီသူတငယ်သွားလေရာ၌နောက်တော်တို့လိုက်တော်သူဖြစ်တယ်တဲ့သူတငယ်ဆိုတာဇေဆုခိတ္တဟုတ်လားအဲ့ဒါကိုလည်းဒီအတိုင်းပဲဒီcontext အနေနဲ့ပြန်ကြည့်ရမယ်။ဆိုတော့ဗျာရစ်ဂျန်ဆက်နစ်မှာဖြူစင်တော့အမျိုးသမီးကညာတအုပ်ပြောသလိုပေါ်ပြထားသလိုဗျာရစ်ဂျန်ဆက်သုံးမှာလည်းပဲတားရဲနှကောင်အကြောင်းပေါ်ပြထားတယ်။အဲ့ဒီတားရဲနှကောင်အကြောင်းပေါ်ပြပြီးတော့အဲ့ဒီတားရဲနှကောင်ကအတူတကွာအလုံးလုံးကြတယ်။ပထမတားရဲကဟောစတိနဲ့တူတယ်၊ယူဆက်ချောင်းစီတယ်၊သူ့ပတ်စပ်ကြတော့ခြင်တဲ့နဲ့တူတယ်၊ခြေထောက်ကြတော့ဝက်ဝံနဲ့တူတယ်နဂါကအဲ့ဒီပထမသားရဲကိုနဂါကပထမသားရဲကိုအာနာစက်တော်ကောင်
plan တော်တော့အပ်ပြီးတယ်လေဆိုတော့နဂါးဆိုတာကစာတန်စာတန်ကသူ့အာနာစစ်ကိုအပ်ထားလိုက်တဲ့ဒါရဲ့ဆိုရင်သူလှုပ်အလုပ်လှုပ်ကြိုက်တဲ့အခါကျတော့အာလှုပ်ဆောင်ချက်ကတော့ဘာကြောင့်အများဆုံးပါလာမလဲဆိုတော့စာတန်ရဲ့အလုပ်ပဲလှုပ်မှာပေါ့ဟုတ်တယ်နော်နောက်ပြီးတော့ဒုတိယဒါရဲ့ကဂျူနဲ့ချောင်းရှိတဲ့သူ့တငယ်နဲ့တူတယ်ဒါမဲ့နဂါးကဲ့သို့စကားပြောတယ်ဆိုတော့ဒီနောက်တိုင်းနှကောင်စလုံးကလည်းအထူထူပဲဖြစ်နေတာဆိုတော့အဲ့မှာဗျာဒိတ်ကျန်းဆက်သုံးအငယ်ရှိမှဖတ်တဲ့အခါကျလောကီတားတို့ကကဘာပေါ်မှာရှိတဲ့လူအားလုံးကဒီပထမတားရဲ့ကိုဘယ်သူနဲ့စစ်တိုင်းနိုင်မှာလဲဒီတားရဲ့ကိုဘယ်သူကနိုင်မှာလဲဆိုပြီးတော့ဟိုထူဆန်အကောပြီးတော့ဒီတားရဲ့နောက်ကိုလိုက်ကြည့်ရဲ့ဆိုတော့ဒါရီချခိုင်းဆက်သုံးအငယ်ရှိမှာအသက်စာဆောင်တဲ့စီယန်မဝန်တော့လူအလုံးတွေတားရဲ့အနောက်ကိုလိုက်ပြီးတားရဲ့ဆိုတာဘုရားသခင်ကိုစန့်ကျင်တော့အရာစုဖြစ်တာကိုစာတန်ဤအစီခံဖြစ်တာကိုဆိုတော့အတိအပြတ်လောကမှာရှိတဲ့လူအလုံးကစာတန်ဤနောက်လိုက်နေတဲ့အချိန်မှာသူကယေရှုဤနောက်တစ္ဆာခံပြီးတော့လိုက်တယ်ဖြစ်တယ်အန်တီခရစ်လားအန်တီခရစ်ဆိုတော့အတိအပြတ်ဒီသူ့တငယ်နောက်လိုက်တယ်ဆိုတာတက္ကပါလုံးကယာရဲကျန်းဆက်တုံးမှာတားရဲနောက်လိုက်တယ်ဒါမဲ့အသက်စာဆောင်ထဲနဲ့စင်းဝန်တော့သူကတော့မလိုက်ဘူးပေါ့ဆိုတော့ပသိန်းလေးတောင်းလေးထောင်ကလည်းပဲအသက်စာဆောင်သူ့တငယ်အသက်စာဆောင်ထဲမှာစင်းဝန်တဲ့လို့ဖြစ်တယ်တက္ကပါလုံးကဖရာတခင်ကိုဆွန့်လွတ်ပြီးတော့ตายแล้วนอกไล่นี่แหละเฉยมาตัวเยซูคริสต์ดอกพอมาอิสสาสิแล้วเยซูคริสต์ดอกไล่ได้ทุกทีแล้วอธิเบกก็อย่าง Now the simple theologian ตะเต็งลีตองลีทองนี่ฮะพญาทะเคียนตรวจดอกละกองตู้ตะเงินตรวจดอกละกองอูตีดอกตีเมียဖြစ်တယ်อูตีดอกตีဆိုတဲ့စကားလုံးကအော်ပါအတိတယ်လေဆိုအဝူတီတော့ဒီအတိဆိုတာအများဖြင့်တော့တိတိဝလာမဲ့ကျွန်တော်ခေါ်တယ်မဟုတ်လားဒါမလို့ကျန်းစာထဲမှာဟိုကြည့်ရအောင်တခေခရစ်တော်ကိုအရင်ဆုံးလက်ခံလို့လာအဲ့လိုပုံစံမျိုးနဲ့ဟိုဆိုလို့ရပါတယ်ဆိုတော့အဲ့ဒါထက်နည်းနည်းဟိုအတိကဇောမအခန်းကြီး76ငယ်ကဇောမအခန်းကြီး76ငယ်ကဇောမအခန်းကြီး76ငယ်ကကျွန်မခန်းကြီး76အငယ်9မှာဟောဒီလိုဘောလိုကဒီလိုပေါ်ပြထားလဲဆိုတော့သူတို့အိမ်၌ရှိတော်အသေးတော်ကိုလည်းလုံးဆက်ကြတော့အာရှိပြည်တွေခရစ်ဖို့ဦးတည်တော်ကြီးဖြစ်တော်မူလားလက်ချစ်တာဧပယ်နဲ့ကိုလုံးဆက်ကြတော့အတိတ်ကသူတို့အိမ်ဆိုတော့ဟောဘသူအိမ်ဆိုလိုတာတော့သူတို့အိမ်သားရှိတော့ပြီးတော့ဆက်ချာတော့ဆရာအပေါ်ပိုင်းမှာဆက်ဖတ်လို့ရှင်သူ့အကြောင်းသူတို့ဒီနဲ့တဲ့ဘူးဒီလိုတဲ့ဒီချက်တာတော့ဒီဆက်ချောင်းအငယ်တိကနေကျွန်တော်ဖတ်မယ်နော်ကင်ချီမြို့အတန်းဒေါ်လိုက်တန်းထောက်နေမှဖြစ်တော့ငါတို့နမဇီဘီကူတင်တို့ထန်တို့ငါတွန်းပြီးတန်းရှင်တော့သူတို့ဒီပြုတ်တင်ဒီအတိုင်းတခင်ဖျားကိုထောက်ရွေးသူကိုလက်ခံကြတော့သူဒီကိုမအကူအမလူသမယကိုမှုတော့နဲ့တင်တော့ကိုမကြတော့အเจ้าမူကသူဒီများဆိုတော့သူတို့ကလည်းကောင်းငါကလည်းကောင်းမှဆတော့သူဖြစ်ဒီငါနဲ့အတူယေရှုခရစ်ရဲ့အမှုတော်ကိုဆောင်ရွက်တော့သူပိကီလာနဲ့အကူလာသူကလည်းကောင်းနှုတ်ဆက်ကြတော့သူတို့ဒီငါအစ်စ်အဘူးမိမိတို့လေဘန်ကိုချတော့သူဖြစ်ကြ၏သူတို့ကြီးရိုးဒီကြီးရိုးစစ်ဒီဟုငါတယောက်တီးတာဝန်ခံဒီမဟုတ်တပအမျိုးသားတင်းတော်ပေါင်းတို့ဒီဝန်ခံကြ၏သူတို့ ignite စီတော့ဆိုတော့ Priscilla နဲ့ Aquila အဲ့ဒီနှစ်ယောက်သူတို့ယုံကြည်တဲ့လူဇောမမျိုးမှနေတယ်ဇောမမျိုးမှဇောမရှင်ပြည်များကဟောဇောမ Empire ဒီက Jews ဒီကိုမုန်းတီးတဲ့အခါကျတော့သူတို့ကိုမောင်းထုတ်တဲ့အထဲမှာပါသွားတဲ့ဖြစ်ဒါနဲ့သူတို့ယုံကြည်သူဖြစ်တယ်
Priscilla เนี่ย Aquila เออ Great นายบ่ตรุอิงไนซิดออเทนดอสรอกอเทนดอกะอะยันตุงละจินเราพยาจองบ่สิจองอิงมายุงจีตูรีเออพยาวะปิกูกวยเดสรอก House Chess ไปตวายสรอกอเทนดอสุราอิงมาเลนี่นายสิไหนเลยสุเรตบอปิตวาระบ่ဒါမှတိကျမှာအလိုပဲဒါမဲ့အခုအချိန်မှာကျတော့ကျွန်တော်အတင်းတော်တွေကဖွဲ့ရှင်းနဲ့ဖွဲ့ရှင်းနဲ့ဒီအကြောင်းကြီးဟောကြီးကြီးမားမားတိဆောက်ကြတာပေါ့ဒါမဲ့ဟိုဒါမှတိကျတုန်းကတော့ဒီမှာပဲအလိုရှိတဲ့ဟာပဲရှိတယ်ဆိုတော့သူတို့ ignite ရှိတော့အတင်းတော်ကိုလည်းနှုတ်ဆက်ကြတော့အာရှိပြည်တွင် create အဖို့အိုးတီတော့အတီးဖြစ်တော့ငါချစ်တာ internet ကိုလည်းနှုတ်ဆက်ကြတော့ဆိုတော့အူတီတော့အတီးဆိုတာကတစ်တီးဝလံကိုလည်းမဆူလို့ပဲနဲ့လူလည်းပါလာတယ်နော်။ဘာကြောင့်လူကိုအူတီတော့အတီးဆိုပြီးတော့တင်စားတယ်ဆိုတော့မတော်လို့ရှိရင်အဲ့ဒီဒီတာမှာပထမအုပ်ဆုံးခရစ်တော်ကိုယုံကြည်တဲ့လူဖြစ်ရဖြစ်မယ်။နောက်ပြီးတော့ဟောစမ်းချက်တစ်ချက်ရှိသေးတယ်။ဟောကောရင်သူပရမဆာဆောင်ခန်းကြီး၁၆အငယ်เสกงามก่อนที่พระมาสาชองคันนี้เสร็จแล้วเนี่ยเสกงามอวุธที่เราที่เนี่ยปฏิบัติทับเยอะครับก่อนที่พระมาสาชองเสร็จแล้วเนี่ยเสกงามတော်ပြီ76ငယ်75မှာမြေကူတို့တတိဖာနိအင်တူအင်သားတို့ဒီအခါယပြီယွန်းအိုးတီတော့အတိဖြစ်ရွဲ့တန်ရှင်းတော့သူတို့ရဲ့အမှုကိုဆောင်ရွက်ခြင်းကကိုကူကိုအပ်ကြောင်းကိုတင်တို့တိကျဒီနဲ့အငင်းရဲ့ထူထူထူတို့တော့သူတို့ရဲ့အုပ်စုခြင်းကိုလောက်ငါတို့အပြုလောက်ကြရွဲ့အမှုဆောင်တော့သူရှိသမျှတို့အုပ်စုခြင်းကိုလောက်တင်တို့ဝန်ခံကြတော့ဆိုတော့တတိဖာနဲ့အင်တူအင်တာရီယာအခါယပြီမှာအဦးတီတော့အတီးဖြစ်ကြရဲ့ဆိုတော့အခါယပြီမှာပေါ်လို့သာသနာပြုတဲ့အချိန်မှာတရားဟောတဲ့အချိန်မှာပရမအုပ်ဆုံးဝန်လာတဲ့ယုံကြည်သူတွေဖြစ်တယ်ဆိုတဲ့အကြောင်းပေါ်ပြထားတယ် Now ဇာကုတ်အခန်းကြီးတစ်အငယ်ဆက်စစ်မှာဇာကုတ်အခန်းကြီးတစ်အငယ်ဆက်စစ်မှာဇာကောခန်းကြီးတင်းရဲ့ဆက်စစ်မှာကျွန်တော်ဟုတ်နမိတ်တတဝါတို့တွင်ငါတို့ဒီအဝူတီတော်အတိကဲ့သို့ဖြစ်စီခြင်းမှာတမာတရားစကားအဖြစ်မိမိလူတော်တိုင်းငါတို့ကိုဖြစ်စီွားစီတော်မူ။ဟောအဲ့ဒီစကားကောင်းတယ်။ဟောတခါဟောပြတ်ဖတ်ကြည့်အောင်။နမိတ်တတဝါတို့တွင်ငါတို့ဒီအဝူတီတော်အတိကဲ့သို့ဖြစ်စီခြင်းကတမာတရားအဖြစ်မိမိအလိုတော်တိုင်းငါတို့ကိုဖြစ်ပွားစီတော်မူမိမိအလိုတော်တိုင်းငါတို့ကိုဖြစ်ပွားစီတယ်ဆိုတော့ငါတို့ကိုဖြစ်ပွားစီတဲ့မိမိဆိုတဲ့ပုံကဘယ်သူလဲဖယားတခင်ပေါ့ဖယားတခင်ကတတဝါတို့ထဲမှာအဝူတီတော်အတိဖြစ်ဖို့ရန်ငါတို့ကိုဖြစ်ပွားစီတယ်တဲ့အဲ့ဒီအဝူတီတော့အတိဖြစ်ဖို့ရန်ငါတို့ကိုဖြစ်ပွားစီတယ်အဝူတီတော့အတိဖြစ်ဖို့ရန်ဖြစ်ပွားစီတဲ့ဘုရားတကယ်နာဒေလူဘယ်မကဲတော့ဟုတ်ပြီတမာတရားစကားနာတမာတရားအားဖြင့်ဆိုတော့အဝူတီတော့အတိဆိုတဲ့စကားလုံးကိုကျွန်တော်ကြည့်တဲ့အခါကျတော့ဟောဣတိလခက်တုံကသူတို့ဟောဆက်ပြူတဲ့အခါမှာအဝူတီတော့အတီးကိုတရားတခင်ကိုတည်တတ်စက္ကစားဆိုတော့အဝူတီတော့အတီးကောက်လို့ရပြီဆိုရင်နောက်မကြာခင်မှာစပားရေးလို့ရပြီဆိုတဲ့အဖြစ်ပဲမရှိဘူးလားလေပြန်တစ်ခုမှာအဝူတီတော့အတီးကိုကောက်လို့ရပြီဆိုရင်မကြာခင်ဒီလေကဟောရေးလို့ရပြီပေါ့ဟုတ်တယ်မဟုတ်လားအဲ့ဒီအရာရ
ဆိုတော့အူတီဆိုလို့ရှိရင်ဒါဦးတီဆိုတော့နောက်တီးလောင်းမယ်အရင်မဲ့တော့အတီးဆိုအဲ့ဆိုတော့တဘောကတီးနေပြီဆိုတော့နောက်ဆိုလို့ရှိရင်စင်ဗစ်ကြည့်ပြီတခြားဟာဆက်အဝတီတော့အတီးကောက်လို့ရပြီဆိုတော့နောက်ထပ်အတီးတွေရတယ်ဆက်ပြီးတော့ကောက်လို့ရတယ်ဆိုတော့အတီးပဲဒါမဲ့အတီးထဲမှာသူကအရင်မဲ့တယ်ပေါ့အရင်မဲ့ဆိုတော့ဒီသဘောတရားအတိုင်းဆိုရင်အဝတီတော့အတီးဆိုတဲ့စကားလုံးကဟောတစ်ပင်အတီးကနေဟောတုံတုံတဲ့စကားလုံးဖြစ်ပြီးနဲ့လူကိုလည်းတုံတုံထားတယ်ပေါ်လူကတရားဟောတယ်တရားဟောပြီးတော့အခရပြင်းတယ်နေမှာတတိပန်ဒုံမီတာဆိုကအဝူတီတော့အတီးဖြစ်တယ်ဆိုတော့ပထမအိုဆုံးပြောင်းလဲလာတဲ့အလိုဖြစ်တယ်ဆိုတော့အဲ့လိုပထမအိုဆုံးပြောင်းလဲလာတဲ့အလိုကိုဇာကောကဘယ်လိုပြောလဲဆိုတော့ဖရာတကယ်နဲ့မတို့ဘူးအဝူတီတော့အတီးဖြစ်စီဖို့ရတမာတရားနဲ့ဖြစ်ပွားစီတယ်ဆိုတော့လူတဝတယောက်ကတမာတရားကိုကြားနာမယ်ယေရှုခရစ်တော်အကြောင်းကိုကြားနာမယ်ပြောင်းလဲလာတဲ့အခါမှာပထမအိုဆုံးပြောင်းလဲလာတဲ့လူတွေအဝူတီတော့အတီးဖြစ်ဆိုတော့အဲ့ဒီစကလုံးကိုကျွန်တော်အခုတသိန်းလေးတောင်းလေးထောင်ပြီးဟိုနဲ့ပတ်တက်ပြီးတော့တုံးပြတဲ့အတုံးတက်တဲ့အခါကျတော့တသိန်းလေးတောင်းလေးထောင်ကအဟိုးတီးတော့အတီးဖြစ်တယ်။ဆိုရင်တသိန်းလေးတောင်းလေးထောင်ဒီအပြင်အတီးစီတီးတယ်။နောက်ပြီးတော့ဟိုရိတ်တင်းကြုံမဲ့အရာစီတီးတယ်ဆိုတဲ့အတီးပဲရှိတယ်။အဲ့ဒါကိုကျွန်တော်ဗျာဒိချန်ခွန်လေးတုံးကကျွန်တော်ဟိုအချက်ပေါ်ပြထားတယ်ဗျာဒိချန်ခွန်လေးလက်လက်လာတော့ပထမပိုက်ကြတော့အခန်းငယ်၁ကနေစစ်လောက်အထိတသိန်းလေးတောင်းလေးထောင်လေး Now ဒုတိယပိုက်ကြတော့အခန်းငယ်၉ကနေအစုံအထိလူမျိုးအလွယ်လူမျိုးຫນွယ်စုခတ်တဲ့ဘယ်သူမှမရည်တွက်နိုင်တော့သူများအကန့်တရှိအကန့်တမရှိဆိုတော့ဒီအကန့်တမရှိတော့သူဒီကိုလည်းပဲကောင်းကင်နိုင်ငံရနိုင်ဖို့အလုံးလားဒီတသိန်းလေးတောင်းလေးထောင်တွေကသူတို့အတွက်အဝူတီတော့အတီးဖြစ်ဖရားတကယ်နဲ့ရွေးချယ်ထားတာဆွေဟောအဲ့ဒါအာရရပြီနော်ဟုတ်ဆက်ဆက်လာမရှိတော့ဘူးဆိုတော့ဒါကြောင့်မို့လို့တသိန်းလေးတောင်းလေးထောင်တွေကဖရားတကယ်နဲ့ဟောအဝူရွေးကောက်ထားတာဖြစ်တယ်ဒါဆိုရင်အဝူရွေးကောက်ထားခံတဲ့လူနဲ့နောက်မှပြောင်းလဲလာတဲ့လူကကွာချမလားအချင်းအဖျင်းတော့ကွာချမယ်ဒါမဲ့ဟောသဘောတရားအဖျင်းတူတယ်ဒါကြောင့်မလို့ဇောမကျွန်တော်အခန်းကြီးပြီးသွားတယ်ဇောမထဲမှာအော်အဝူတီတော့အတီးဟောဆားရစီယသူတို့ချစ်ကုစုတက်တယ်အခုကျန်းမှုစတော့အဲ့အဲ့ဒီမှာတကုတော့ကွာဆားတယ်ဒါမဲ့ကဲတင်ချင်းနဲ့ပတ်သက်လာရင်အခြေခံတော့အတူတူပဲဖြစ်နေတော့ဟုတ်ပြီနော်ဆိုတော့သူတို့ကအထူးဥမာဆိုတော့ဒီလိုပါဟောစစ်တပ်ဆိုတော့စစ်တပ်မှာကွန်မန်ဒိုရှိရယ်ကွန်မန်ဒိုတပ်ကြီးကဘယ်နေရာမှာဆိုလွားရလွားတယ်လို့အတုံးပြုတ်ကြံတဲ့စစ်တပ်ကြီးကြတော့တိုက်တော့တိုက်တာပေါ့ဒါမဲ့အဲ့ဒီကွန်မန်ဒိုကြီးကြတီခံတတ်ပုံစံမျိုးအဲ့လိုထိုးရွေးချက်ထားတယ်နောက်ဟိုလက်ဖြောင်းတတ်တာပုံစံမျိုးနောက်ဟိုပြောမပြောနဲ့ဒီရက်ဖွဲ့ပေါ့အဲ့လိုလည်းမဆိုဘူးဟုတ်လားဖြစ်လာတဲ့သူကအလုံးလုံးဘုရားဆောင်တဲ့သူပဲဖြစ်ဖို့ပြောလဲဖြစ်လာလက်ခံယုံကြည်တဲ့သူဟုတ်တဘောအကြည့်လို့တသိန်းလေးတောင်းလေးထောင်ဆိုတဲ့ယုံကြည်သူတွေဟာဖရာတကယ်နာလောကမှာစပါးရိတ်ချင်းတယ်စပါးရိတ်ချင်းတဲ့အခါကျတော့ဒီစပါးကိုရိတ်သိမ်းနိုင်ဖို့ရန်ဒီလိုဒီပေါ့အခြေခံပြီးတော့ဟောတမာတရားကိုပြီးလိုက်တဲ့သဘောဒါမဲ့နောက်ထပ်ကျွန်တော်ကြည့်အောင်နောက်ထပ်ကြည့်လို့ရှိရင်ဟောနောက်ပိုင်းမှာလည်းရှင်းလာတယ်အခုဒီအဆင့်ထိဟောဒါဆင့်ဒီဆင့်ရှင်းနေရနောက်တို့ရဲ့ပတ်သက်တဲ့အနေမို့တာမသိရဘူးဆိုတော့သူတို့မှာဟိုမာရွမှုလင်လယ်မှုမရှိဘူးပေါ့ဆိုတော့မာရွမှုလင်လယ်မှုမရှိဘူးဆိုတဲ့ကိစ္စမှာကျွန်တော်မြန်မာစကားမှာမို့တာမပါလင်ငါမချောဆိုတဲ့ကိစ္စတော့ဘယ်လိုထက်ပြောမလဲဆိုတော့ကျွန်တော်ပြအတိုက်တာပြောလို့မရဘူးဟိုပျော်မိရင်တော်မှာယေရှုခရစ်တော်ကခွန်လွတ်ပြီးဖြေလွတ်တဲ့လူဆိုရင်အပြစ်မရှိတဲ့လူလို့တတ်မှတ်ကြတာဘူးအရင်တော့အပြစ်ဘယ်လောက်ပဲများများယေရှုခရစ်တော်အပြစ်ဖြေလွတ်ပြီဆိုရင်တချမ်းစာထဲမှာတင်တော့အပြစ်ဒီခရစ်ပါကဲ့တော့ညီမောင်းတော်လည်းပဲအစ်နဲ့အနောက်ဝေးတယ်လို့အဲ့လို no lies ရာဆရာသူပြောချင်တာတော့ခွန်နေလေးဥမာအတင်းတော်ဘောတော့အေးအဲ့ဒီအတင်းတော်တွေမှာသူကဟိုဖောက်ခဲတဲ့အတင်းတော်မရောက်သေးဘူးလေမရောက်သေးဘူး
မှာဖပြတဲ့တိရသူတို့လိန်လေရပေါ့နော်နောက်ဟိုသူတို့အတင်းတရားတမတရားလည်းပတ်သက်တဲ့လိန်လေအားလာတော့နော်အတူအဲ့ဒါလည်းပါမှာပေါ့အချုံထားရက်ပေါ်ထူတာဟောဘာကြောင့်လဲဆိုတော့ဒါကိုခုနကံညာနဲ့ပိတ္တစာမရှူဒေါင်ခွန်တက်ကနေပြင်ကြည့်မယ်ဆိုရင်ဒီပိတ္တစာမရဲ့လောကကိုဓာတိချမ်းဆက်ခွင့်မှာဟောလောကတစ်ခုလုံးကိုဆွဲဆောင်ပြီးတော့စီးယုံပြီးတော့လက်ဖျားတယ်လို့ပြောတာဝင်ဆိုတော့အဲ့လိုပုံစံမျိုးသူတို့မှမရှိဘူးတမတရားနဲ့တစ်ရှင်းလေဆိုအဲ့ဒါအဲ့လိုအတိတ်တော်တာဆိုတော့တနည်းအားဖြင့်ပြောမယ်ဆိုရင်ခြုံမယ်ဆိုရင်တသိန်းလေးတောင်းလေးထောင်ရဲ့ထူချာချက်ကဇယုန်တောင်ပေါ်မှာရောက်တယ်ကောင်းကင်နိုင်ငံရောက်တယ်ပေါ့နောက်ပြီးတော့သူတို့ကဘုရားသခင်နာမတော်ကိုရတယ်နောက်ပြီးတော့သူတို့ကတိကိုဆိုရဲတချင်းတိကိုဆိုရဲဘယ်သူမှမဆိုနိုင်တဲ့တချင်းတိကိုဆိုရဲသူတို့ကညနေပြီးပြီးတော့မိထုံးတကဘာလုံးလမ်းလွယ်နေတဲ့အချိန်မှာသူကလမ်းမလွယ်တဲ့နဲ့ဖြူစင်တော့သူဖြစ်တယ်နောက်ပြီးတော့တကဘာလုံးကတားရဲ့နောက်လိုက်နေတဲ့အချိန်မှာသူကယေရှုနောက်လိုက်တယ်ခရစ်တော်နောက်လိုက်တယ်တကဘာလုံးကအန်တီခရစ်နောက်လိုက်တဲ့အချိန်မှာသူကယေရှုနောက်လိုက်တယ်ပေါ့ဟုတ်ကဲ့နောက်ပြီးတော့သူကဦးတီတော့အတီးကြီးတကဘာလုံးကိုလက်ပြန်မှာစပါးကြီးတကယ်တော့ရိတ်နိုင်ဖို့အလို့ကသူကအရင်မဲ့တဲ့စပါးကြီးဖြစ်တယ်သူကဖြောင်းမှာတော့ဖြစ်တယ်ဆိုတော့အဲ့ဒီအတီးလေကျွန်တော်တို့တမန်ကမ္ဘာကျန်းစာထဲမှာတသိန်းလေးတောင်းလေးထောင်းနဲ့ပတ်သက်ပြီးတော့ထူးခြားချက်အဲ့လောက်ကြည့်တယ်တွေ့တဲ့အခါကျတော့ဘယ်သူဘယ်ဝါဖြစ်နိုင်တယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမိနစ်ကျွန်တော်ပထမပိုင်းရတဲ့ကြံခါးလေးခေါင်းဆွေးနွေးတော့ကတစိတ်စထမအမြောက်တစိတ်ဤကာလအတော်တွင်းမှာအချိန်ခါမှာကြားမြက်ဝါလာတဲ့အတွက်ကြောင့်ကျွန်တော်တို့အချိန်နဲ့လည်းကိုက်ပါတယ်ကျွန်တော်တို့လည်းပါနိုင်ပါတယ်ကျွန်တော်ပြန်တခြားလူကြီးလည်းပါနိုင်ပါတယ်ဆိုတဲ့တမောပေါ့ကျွန်တော်ယုံကြည်ဒုက္ခရတယ်ပါနိုင်ပါစီးရင်ချင်းတဲ့နိုင်ကြပါလို့လို့ကြာအာရှင်သိဆိုတာစီးရင်အဲ့လိုလောင်းချက်စီးတာစီးအော်ချင်းတဲ့အဲ့လိုလောင်းချက်စီးတာအချင်းတဲ့နိုင်ကြပါလို့ချင်းတဲ့နဲ့နိုင်ရဆိုတာချင်းတဲ့ကခုနကတော့ရဲရဲမှုအဲ့ဒါကြီးတော့အများကြီးသူ့တင်ပြတာအများကြီးရှိတာပဲNow, ကျွန်တော်တို့ဟိုရရစမှာဟုတ်ကဲ့6ကနေကျွန်တော်ဖတ်မယ်6ကနေဆက်နေမှာ6ကနေဖတ်လို့ရှိရင်မိကြီးပေါ်မှာနေတော့သူတီးဟူတော့အတီးတီးပါတာစကားကိုပြောတော့လူမျိုးຫນွေခတ်သိမ်းတော့ဟာ6ရဲ့အဲဝင်ကြီးတရားကိုဟောရတော့ကောင်းကင်တမန်တပါးကဖျားတခင်ကိုကြောက်ရွံ့ချီးမွမ်းကြတော့တရားစီရင်တော်မူတော့အချင်းရောက်လာပြီ။ကောင်းကင်ကြီးတမုတ်တရားစာရည်တို့ကိုဖန်ဆင်းတော်မူတော့ရှင်ကိုကိုးကွယ်ကြတော့သူကြီးစွာတော့ဒါနဲ့ပြောဆိုရဲကောင်းကင်၌ပြန်ဝဲရစီကိုနာမည်။ကောင်းကင်တမန်တပါးကလည်းဘာဘလုံမြို့ကြီးပြိုလဲပြီးမိမိမတရားတော့မိထုံဤအစိတ်အတောက်ကြီးဟုတော့စပိကြီးကိုလူမျိုးຫນွယ်စုတိုက်ရည်ပြီးယပြီးတော့ဘာဘလိုမြို့ကြီးပြူလဲပြီးဟုလိုက်ရွေးပြောဆို၏သူမတပတတိယကောင်းကင်တမန်တပါကအကျဉ်တူ၏သားရဲနဲ့သူ၏ရုပ်တုကိုကူးကွယ်၏သူ၏တစိတ်လက်မကိုနှစ်ခုလိုက်ခံနေဖြစ်စေလက်လိုက်ခံနေဖြစ်စေသူတူ၏တရားတကယ်၏ဒေါတာဖလာ၌လောင်းတော်အမြတ်စပိကြီးစစ်ကိုတောက်ရလင်သင်စင်တော့ကောင်းကင်တမန်တို့ရှိသူတငယ်ရှိတွင်ကန့်နဲ့ရောတော့ဤထဲမှာပြန်စွာတော့ရင်းဆက်ခြင်းခံရလိမ့်မယ်ဆိုတော့ဒီအထိကျွန်တော်ဖတ်လိုက်လို့ရှိရင်ကျွန်တော်အများအပြည့်သဘောပေါက်တာတော့ကောင်းကင်တမန်တို့ပါတဲ့စကားကောင်းကင်တမန်တို့ပါတဲ့စကားမှာပရမတ်တဲ့စကားကထာဝရဧဝံဂေလိတရားကိုဟောတာထာဝရဧဝံဂေလိတရားဘုရားတခင်ကိုကြောက်ရွံ့ကြတော့ဘာကြောင့်လဲဘုရားစီရင်တော်ဘုရားစီရင်ခြင်းရောက်လို့ပြီရောက်လို့ပြီလားရောက်လာပြီလားရောက်လာပြီဟုတ်ပြီကျောင်းနေပြီဝင်ရောက်လာပြီဘုရားစီရင်ခြင်းရောက်လာပြီလာပြီရောက်လာပြီဆိုတော့ဂရာမာအရပြောမယ်ဆိုရင်ပြီးခဲ့တဲ့အရာလားis coming အဲ
is coming ဆိုတော့လာနေတော့ဟုတ်လားလက်ရှိလားgrandma ရဆိုလို့ရှိရင်ဟာဒါ past he is coming လာနေပြီ present tense လား present continuous လား present continuous ဆိုတော့အတိပြအဲ့ဒါပါကြောင့်ကျွန်တော်တကုတ်တကနီးလုံးဆိုတော့ဟိုတုန်းကတစိခနခုလေလာတုန်းကပထမတစိပစိနေတုံးလေငါလုပ်ပြီးရစောပတ်တန်တစိခနခုလေလာတုန်းကပြန်စမတစိမှာရောက်တဲ့အချိန်မှာနာဆောင်1918နဲ့1990နှစ်တုန်းကဝိညာဉ်များကတရားစီရင်ခြင်းကိုဆောက်တောင်းဆိုနေတယ်ရလားမရဘူးခဏဆောင်မှုလို့ခဏဆိုပြီးတော့ခဏပြောထားတယ်အခုကျတော့တရားစီရင်ခြင်းရောက်လာပြီလို့ရောက်နေပြီဆိုပြီးတော့ပြောတဲ့အခါကျတော့တစိစုတော်မှာဆိုရင်ယာရီချန်ခွန်နဲ့ဆယ်လေးကတဇိသတ္ထမအမြောက်တဇိဤသတ္ထမကျန်တဇိဤအစိတ်အပိုင်းတစ်ခုပဲရှိတယ်မဟုတ်လားသတ္ထမတဇိတော့မဟုတ်သေးဘူးသတ္ထမအမြောက်တဇိဤအစိတ်အပိုင်းဖြစ်တယ်ဆိုတော့ပြန်စမအမြောက်တဇိတုန်းကတရားမရှိရင်ရသေးဘူးသတ္ထမအမြောက်တဇိတုန်းကတော့တရားရှိရင်ချင်းကြောက်လာပြီဆိုတော့အတိတ်တရားတရားစီရင်ခြင်းဆိုတာ1918နဲ့1990နှစ်ဒုံကအချိန်ကာလဒုံကတော့မရှိရင်သေးဘူးပေါ့ဒါမလို့1990နှစ်နောက်ပိုင်းမှာဘယ်အချိန်မှာအတိအကျဆိုတာကျွန်တော်တို့ပြောလို့မရပြီလေအဲ့ဒီအချိန်မှာတော့တရားစီရင်ခြင်းရောက်လာပြီဆိုတော့အကွက်လေးတစ်ခုပေါ်လာတယ်ဝင်လေးစမ်းလို့လည်းချိန်ဟုတ်ပြီအဲ့ဒီအကွက်လေးပေါ်လာတဲ့အတွက်ကြောင့်ဗျာဒိတ်ချန်ဆက်လေးမှာတရားစီရင်ခြင်းရောက်လာပြီ။ဘုံတုန်းကတော့မရောက်လာသေးဘူးခဏဆောင်ဘူး။အခုကတော့ရောက်လာပြီဆိုတော့တရားစီရင်ခြင်းဆိုတော့ဒီတရားစီရင်ခြင်းကတနည်းအားဖြင့်ပြောမယ်ဆိုရင်ကျွန်တော်တို့နဲ့ကျွန်တော်တို့နဲ့တော့မပတ်သက်ပဲနဲ့ကျွန်တော်တို့နဲ့တော့ဆိုင်ရဲဒါမှမဟုတ်ကျွန်တော်တို့မပါတဲ့လေ။စီရင်တဲ့လူကတတ်တာဘုရားတခင်ပေါ့။ဆိုတော့เออราสอ๋อเสียกว่าราสีนี่มั้ยสรุปชื่อนะรู้หมดครับโหกาวชัดนี่ได้ดูนี่เซนี่ได้ดูป่ะเนาะนี่เซแค่ได้ดูแล้วตามสมมุติอ๋อสีมั้ยสรุปชื่อว่ามันนี่เซนี่ได้ดูป่ะเนาะอะราตุพยากาตุสีเนาะอ๋อเอลโลเอลโลพาวเวอร์ตะยาสีเย็นเชิญสู่แล้วพยาธิการโรงงานจีตะคู่สิเนี่ยไอ้นี่พยาสีเอ่อพยาเนี่ยโรงงานจีแท้มาခုနညက်ဆက်ကောင်းဖြတ်ချင်းခံတဲ့လူရဲ့တောင်းဆိုချက်တွေကငါတို့ကညက်ဆက်တဲ့လူကိုထပ်ပြီးတော့ကလက်စားပြီးတော့တုံ့ပြန်တဲ့တရားစီရင်ခြင်းကိုသူတို့တောင်းတာဒါပေမဲ့အဲ့ဒီတရားစီရင်ခြင်းမှာညက်ဆက်တဲ့လူကိုတုံ့ပြန်တဲ့တရားစီရင်ခြင်းတစ်ခုထဲဖြစ်မလားဒါမှမဟုတ်တခြားအကြောင်းအရာပါမလားဆိုတာတော့ကျွန်တော်မသိဘူးပေါ့ဒါမှမဟုတ်တရားစီရင်ခြင်းဆိုတဲ့အရာကြီးတစ်ခုရှိတယ်အဲ့ဒီတရားစီရင်ခြင်းထဲမှာညက်ဆက်တဲ့လူကိုတုံ့ပြန်တဲ့အရာလဲတကွက်အနေနဲ့ပိုင်ပါမယ်။နောက်ပြီးတော့တမန်ကျမ်းစာကိုလေ့လာတဲ့အခါကျတရားစီရင်ခြင်းမှာကယ်တင်ခြင်းရမယ့်လူနဲ့မရမယ့်လူလဲတရားစီရင်ရမယ်။ခွဲနေရလား။အဲခွဲရမယ်ဆိုတော့ဒီဟာတွေအကုန်လုံးပါနေတဲ့သဘောရှိတယ်။ဆိုတော့ general အဖြစ်တရားစီရင်ခြင်းတစ်ခုသတ္ထမတစိတ်အချိန်မှာဖြစ်ပြည့်နေတယ်ဆိုတာကျွန်တော်သိရတယ်ကျွန်တော်ကျွန်တော်ခဏလေးစမ်းပါလား။
哦，下哎一起哦，先买的啊。哦。这塞过来一下子吧。咱那个新的。哦，是啊是。先买好吗？哎，风扇咖啡呢？对的。这过来上来了。上来上来。现在才对呀、啊。嗯。像小把骨那里上来了。他钱不么多，那还不多。สกัดตรงนู้นยาส่วนเป็นเรื่องสุดอ่ะที่บาบิลอนพิเดมิวกาล็อกกับตะคุลุงกูเผาเปลี่ยนอ๋องตู้เย่มาเตียมีทงมาเตียมีทงสุดอ่ะวะเลยแต่เช้าพยาดีกูไล่กูกวยเดน่าวิโรมาเรจูซาดีกูตรงพิวเดียกูตู้ตะป้ากูไล่วิโรไต่เย่สุดอ่ะแต่กบาลุงกูล้านรวยสีเดดีพ่อสีกาปิวเล่ดิปิวเล่ดิปิวเล่เลยสุดละซาวด้าเออยังไม่ดีไหนก็รู้ตู้บาบุลเล่นได้ตลอดจนว่าจะมีดีกับบาจอมบาบุลเนี่ยนายท่าเลยสุดละโอ้เบียร์ได้จังเซคนนี้มาบาบุลจะคู่ไปไปเลยตัวจะไอ้บาบุลเนี่ยนายท่าละบาบุลเนี่ยมิวไอ้ยังงงอ่ะดีสก้ากับโอ้จอห์งอ่ะตัวหาตัวชวนดามโอเวเนี่ยโอ้เจริมิเจริมิขันยิงงาเงี้ยชอบกันนี่โอ้สิมาตรงนู้นเทสกัดไอ้ยันนุ่งสิทาวเลยสุดเลยสุดเลยตัวจอมบาบลอนดีโอ้นี่กูกวยเด็ดนี่อาพี่เด็ดมาอยู่ในพยาดีกูกวยเด็ดนี่อาเลยพี่เด็ดเอร่ากูจูบิโรพูดเชมาเลยที่อาญากูตรงนู้นทาราพี่สุดแล้วดุติยากาดานับตัดติยากาตติยะก็แก่ตมานกะลูตูตะหยอกกะตาเยเนะตุยยกทุกข์กูละกองตุยนามะตะไซกูละกองนะพูไนผิดสีเล็ดไนผิดสีคานลุสิเยยะสิลุสิเยบาผิดมะเลพยาตะแกเนะอเม็ดดออเม็ดดอมีเนะมีชุเช่นคานอเม็ดดอพละอเม็ดดอพละตะดาตะพละบ่เอราตอกยะเล่มเนะสรุปดีเนี่ยมาโอ้พยาธิแค่ตาตมีดีก็เลยตะเจ็กขันอยู่เลยเนาะพยาธิแค่นี้ตะเจ็ก now ตาเยก็เลยตู้ตะเจ็กกูตู้นอกไล่ได้หลูดีกูบี้เลยสรุปพยาก็เลยตู้อภิเษกได้ตาเยก็เลยซาตานก็เลยตู้อภิเษกได้นภิเษกสรุปว่าอมตะตาสิจักเลยสรุปไอ้อมตะตายะได้หลูจักတော့ญินเสร็จขึ้นค่ะชูပြီးတော့ญาติจั้น74มา
chao ang ye chao ga ni sen ni ma di ta den sa ka tung khu cha nge wa la now se tung ga ni se pha me su yen se tung ga ni pha me su yen ta phan dung gong gen a tan ka ya ku ma sa yue ta khen phi ya nai ti ro tu di ming la si cha ki ji tha lo pyo ti bu ma cha ye wen yan do di le thu do man pi yi to do do di pen pan chien pi ngain me chang si lue to do do ye chien di le to do ne tu lai cha yi bu men daw mo yi set le ma ta phan nga chi yin phyu do mo ting si lu ta do ne tu do tu di gong do po nai tra pu song ye the do ta sen gu kai ye mo ting ko ma thai do mo yi gong ken ta man ta pa di dai man do the ga thwet lue ကိုယ်တော်ဤတစဉ်ကိုလွတ်၍စပါးကိုရိတ်တော်မူပါရိတ်ရတော့အချိန်ရောက်ပါပြီတဲ့မြေကြီး၌ရိတ်ဆရာစပါးမဲ့ပြီဟုမူးတင်ပေါ်မှာထိုင်တော်သူကိုကြည်တော်အတာနဲ့ဟိလေမူးတင်ပေါ်မှာထိုင်တော်သူကြီးမြင့်မြတ်တစဉ်ကိုမြေကြီး၌တွန်း၍မြေကြီးစပါးကိုရိတ်တော်မူ၏ကောင်းကင်တမန်တပါးဤကောင်းကင်ဘုံ၌ရှိတော်ဗိမာန်တော်ထဲကထွက်၍သူ၌ရဲ့ထက်တော်သစင်ပါ၏မိကိုအစိုးရတော်ကောင်းကင်တမန်တပါးသည်ဂျစ်ပလင်ထဲကထွက်၍ထက်တော်သစင်ပါတော်သူကိုကြီးစွာသောကြီးကျော်ခြင်းနဲ့ခေါ်လျက်တည်းနှစ်ထက်တော်သစင်ကိုလွတ်၍မြေကြီးစပစ်တီပြုတ်တို့ကိုရိတ်လော့အတီးမဲ့ပြီဟုပြောဆို၏ကောင်းကင်တမန်ဒီလေမိမိသစင်ကိုမြေကြီး၌တွန်း၍မြေကြီးစပစ်ကိုရိတ်ဒီမှာဖျားတခင်ဤအမျက်တော်ဒီဟုတော့နေရာတစာကြီးထဲတို့ထဲ့နေမြုပ်ပြန်၌နေရာတစာကိုဖြိနှင်း၍သွေးဒီ36ယူဇနာခရီးလျှောက်တခြားလုံးမြင်းဆက်ကျူးမြေဒီတယောင်နေရာတစာထဲကထွက်နေ၏ကျတော့အဲ့ဒီစကလုံးဟောအပိုင်းဒီထဲမှာကျွန်တော်စကလုံးတချို့ကောက်ပြီးတော့ကျွန်တော်ဆွေးနွေးကြည့်မယ်သူရလေဆက်ချောက်ယူစရာလင်းစကြူတာအားပါဘူးအဲ့ဒါစပွဲဖြစ်မယ်လေအဲ့မှာဟောဓာတိချန်ခုနဟောအခန်းကြီးဆက်လေးအငယ်ဆက်တုံးကနေဖတ်တဲ့အခါကျတော့စပါးစိတ်တင်းတာတခုပါတယ်စပါးစိတ်တင်းတာတခုပါတယ်